ရှိတဲ့ချောင်းဟာမိုးကိုရက်တက်အောင်လုံးမပေးနိုင်ပေမဲ့မိုးထဲမှာမတည့်ရနိုင်ဖို့အရေးအချင်းတွေပေးနိုင်တယ်။ အဲ့ဒီလိုပါပဲကိုကိုကိုယုံကြည်မှုကအောင်မြင်မှုတွေစီကိုတည်ဆောင်မသွားပေးနိုင်ပေမဲ့ဘဝတွေကစိန်ခေါ်မှုတွေကိုရင်ဆိုင်နိုင်ဖို့စွမ်းအားတွေပေးနိုင်တယ်ကိုကိုဝမ်းနည်းစေတဲ့အရာတွေကိုစုပ်ကင်ထားသေးပြီးတော့မင်းဘယ်တော့မှပျော်မှာမဟုတ်ဘူး အမားတွေလုံးပြီးတဲ့အခါဒါမှမဟုတ်အမားတွေအကြောင်းနာကျင်ခံစားရတဲ့အခါအော်ငါဟာနာကျင်ခံစားနေရပါလားလို့တွေးတယ်ဒါပေမဲ့ကြာလာတဲ့အခါမှာအမားတွေကိုစုဆောင်းလိုက်တဲ့အခါမှာအထွေအကျုံတွေဖြစ်လာတယ်အဲ့ဒီအထွေအကျုံတွေကအောင်မြင်မှုစီကိုခေါ်သွားတယ် ဘဝထဲမှာရှိနေတဲ့အရာအားလုံးဟာကိုလုတ်ခဲ့တဲ့ရွေးချယ်မှုရဲ့ရလဒ်တွေပဲမတူတဲ့ရလဒ်တွေလူချင်းမတူတဲ့ရွေးချယ်မှုတွေလုတ်ကိုလုတ်အောင်မယ်အနာဂတ်အတွက်ပူပန်နေရင်ပြစ်ဆုတ်ပံကပျော်စရာမကောင်းတော့ဘူးအနာဂတ်အတွက်အစီအစဉ်ဆွဲထားရင်တော့ပြစ်ဆုတ်ပံက ပိုးပြီးတော့ပျော်စရာကောင်းတယ်တခါတလေမှာပြုံးပြီးတော့ငြင်းငြင်းလေးနေလိုက်တာပိုကောင်းပါတယ်တိပင်လို့နေပါရောနေတဲ့တည့်ရွတ်တွေကြွေသွားပါစေ ဘယ်တော့မှ နောင်လာမရနဲ့ ကောင်းတာဆိုရင်အမှတ်တရတွေဖြစ်နေမယ်။ဆိုးတာဆိုလို့ရှိရင်သင်ငန်းစာတွေရနေမယ်။စိတ်ဖိစီးမှုတွေကိုမကင်တွယ်နိုင်ရင်အောင်မြင်မှုကိုလည်းမင်းကင်တွယ်နိုင်မှာမဟုတ်ဘူး။အခုပြစ်ဆုတ်ပံပေါ်မှာတစ္ဆာရှိပါ။အတိတ်ပေါ်မှာတစ္ဆာရှိရမှာမဟုတ်ဘူး။ အဲ့ဒါဆိုရင်အနာဂတ်ကကို့အပေါ်မှာတစ္ဆာရှိနေတယ်။ပြောရွှေရင်ဒီ၃ခုလောက်ရမယ်။၁ပြီးခဲ့တာတွေကိုဥပ္ပကပြု။၂ကျန်တာတွေအတွက်ကျေးဇူးတင်။၃နောင်လာတော့မယ့်အရာတွေအတွက်စောင့်ဆိုင်ပါ။ မင်းရဲ့ယုံကြည်မှုကပိုကောင်းတဲ့မင်းဖြစ်လာအောင်လုပ်ပေးမှာမဟုတ်ဘူး။ဒါပေမဲ့မင်းရဲ့အပြုအမူတွေကမင်းကိုပိုကောင်းတဲ့လူဖြစ်လာအောင်လုပ်ပေးမှာ။ပညာရှိတွေရဲ့နားစီကိုရောက်သွားတဲ့အတင်းအဖြစ်ကြီးဟာသိဆုံးသွားတယ်။ပညာရှိတဲ့လူတစ်ဦးကိုအမြဲတမ်း တက်ရောက်ထဲတွေ့နိုင်တယ်ဒါပေမဲ့အားနဲ့တဲ့လူတစ်ယောက်ကိုတော့အုပ်စုတစ်စုထဲမှာအမြဲတမ်းတွေ့နိုင်တယ်ဒါကတော့မြေဗုဒ္ဓဟောခဲ့တဲ့တရားတွေကိုအခြေခံပြီးတော့မှဘုရားဘာသာဝင်တွေကောက်နှုတ်ထားတဲ့ဆိုရိုးတွေပဲဖြစ်ပါတယ်ကောင်းမွန်ငြိမ်းချမ်းစွာအိပ်စက်နိုင်ပုဂ္ဂိုလ်လဲကျွန်တော်ဆုတောင်းပေးပါတယ်ကျွန်တော်ကတော့ကိုညာလေးအောင်ပါခင်ဗျာ